ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆွလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရောထွေးလိမ်ပန်းနေတော့ကျွန်တော်တို့နေဒီရဲ့အခြေအနေအနေထားပြီးအရာခြေတံလုံလို့မရပါပြည်သူကိုအမြဲတမ်းအသိပေးနေရသည်တဲ့ပြောပြပါပြီ။မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဒီမှာရှိကြတဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံသားတိုင်းရင်းသားညီကိုမောင်နှမများအားလုံးမင်္ဂလာပါလို့ကျွန်တော်ဥစွာနှုတ်ခွန်းဆက်ပါတယ်။နော်ကျွန်တော်တို့ဒီမှာအတွေ့ဆုံပေးရတဲ့အတွက်လဲအများကြီးဝမ်းသာပါတယ်။နော်စောင့်ကြည့်နေကြတဲ့ပြည်သူများဒီအပိုင်းမှာသိကျင်နေကြတဲ့အဖြေတွေပေါ့နော်ကျွန်တော်မက်ဆန်ဂျာကလာမေးတယ် signal ကလာမေးတယ်ကျွန်တော်လည်းတဦးတယောက်ချင်းဖြေရတာမနိုင်တော့လို့နော်ကျွန်တော်ဒီမှာတည်တင်တည်တိုက်တဲ့ဟာလေးတွေလည်းပြောဖို့အတွက်ပါဒီမှာကဒုလောဒုလောဖြစ်နေကြတဲ့အပိုင်းတွေရှိတယ်အဲလက်ရှိမှာဖြစ်ပျက်သွားတဲ့ပြဿနာပေါ့နော်ဒီကံဘလူပတ်မှာဖြစ်သွားတဲ့ကိစ္စအာနောက်ပြီးတော့ကောလာဟာလာသတင်းထွက်နေတဲ့ဒီဝမ်ပေါင်ကကိစ္စပေါ့ဒါမျိုးတွေကျွန်တော်အနေနဲ့တော့ဂိယူမဆိုင်ဘူးဆိုပေမဲ့လို့ကျွန်တော်ကလည်းကျွန်တော်ခဏခဏပြောခဲ့တယ်ကျွန်တော်တို့ကပြည်သူလူထုရဲ့ယုံကြည်မှုနဲ့အာဖြစ်မှုနဲ့ဒီဒေါ်လာရေးကိုခရီးသွားနေရကျွန်တော်တို့ဘုံမလင်းလင်းပြောရရင်စကားတော့ရိုင်းကောင်းရိုင်းသွားလိမ့်မယ်ကျွန်တော်တို့ကဒီလူတို့ရဲ့ထောက်ပံ့မှုကိုမျှော်ကိုးပြီးတော့ဒေါ်လာရေးလှုပ်ခဲတာမဟုတ်ပေမဲ့လှုပ်ရင်းလှုပ်ရင်းနဲ့ကြာရှည်လာတဲ့အချိန်မှာလူတို့တွေရဲ့ဒီပံ့ပိုးမှုတွေနဲ့ဒီဒေါ်လာရေးပန်းနိုင်မအောင်မရှင်းကျွန်တော်တို့ခရီးသွားနေရမှာဖြစ်တယ်နော်အဲ့ဒီမှာလူတို့ရဲ့ယုံကြည်မှုကိုကျွန်တော်အနေနဲ့အထီးကိမခံနိုင်ဘူးအထီးကိမခံနိုင်ဘူးဆိုတဲ့နေရာမှာကျွန်တော်တို့နိုင်ငံရဲ့သဘောတရားအရာကျွန်တော်တို့ဒီဝါရဖြန့်တဲ့ကိစ္စတွေမှာကျွန်တော်တို့ပြည်သူတွေကနေရာတိုင်းကလည်းအခြေဆက်ကကောင်းကောင်းမရအင်တာနက်ကလည်းဒီအခြေအနေအမျိုးမျိုးကြောင့်နေရာစုံမရဆိုတော့နှစုံနှစ်ဖြားကြားရတဲ့သတင်းတွေနဲ့ဒီအထင်လွဲနေတာတွေဝေဝါးနေတာတွေရှိတယ်။နောက်ပြပအဝေးမှာရှိကြတဲ့ပြည်သူတွေကဒီလူမှုကွန်ရက်ပေါ်ကအတန်ကိုနားထောင်ပြီးတော့ဆုံးဖြတ်ကြရတယ်စဉ်းစားလုပ်ကင်ကြရတယ်ပံပိုးကူညီမှုတွေနောက်ဒေါ်လာရေးပေါ်မျောလင်းချက်တွေထားကြရတယ်အဲ့တော့ကျွန်တော်တို့အနေနဲ့လဲဒီကိစ္စတွေကအချို့ပြောနေကြသလိုပေါ့နော်လိုက်လွန်တဲ့ကိစ္စတွေဒါကတော့ကျွန်တော်တို့ကိုချစ်တဲ့ပြည်သူကတော့အဲ့လိုမပြောပါဘူးနော်ကျွန်တော်တို့အမှန်တရားကိုဒီလူမှုကွန်ရက်မှာကျွန်တော်ချပြလာမှာပြောဆိုဖြစ်ရှင်းမှာစိုးနေတဲ့အုပ်စုတွေနော်လိုက်လွန်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးပြောနေတာရှိကျွန်တော်တို့အဲ့လိုမပြောဘဲနဲ့ပြည်သူမသိဘူးနော်ခြေတံလုံးမှာအတန်သိပ်ပါနော်ဆိုတာတွေကနေရာတိုင်းမှာကျွန်တော်တို့ခြေတံလုံလို့မရပါဘူးနော်ပြည်သူကိုတည်တင်တည်တိုက်တဲ့အပိုင်းတွေကျွန်တော်တို့ပြောမှရနော်တခြားတိုင်းရင်းသားတွေနဲ့ရှင်းနေဘယ်တိုင်းရင်းသားမှာဘာမှမပြောဘူးနော်ဒီလိုမျိုးပြောကြတာတွေလည်းရှိတယ်ဘယ်တိုင်းရင်းသားမှာလည်းပြောစရာမလိုဘူးသူတို့ဒေတာထဲမှာဘယ်သူမှပြဿနာသွားရှာလို့မရဘယ်သူမှသွားရှုပ်လို့မရဟိုနောက်ဆုံးအဆင့်ကျွန်တော်တို့နောက်မှပေါ်တဲ့ဒီ KNDF လို့နေရာမျိုးတောင်မှဘယ်သူမှသွားရှုပ်လို့မရဘူး2023မှာကလေးပြတ်ပြတ်သားသားရှင်းထုတ်ပြတာသူတို့မှပြဿနာတိတ်မရှိဘူးပေါ့အဲ့တော့ပြဿနာမရှိတော့ရှင်းစရာမလိုကျွန်တော်တို့မှာတော့ရောထွေးလိမ်ပတ်နေတဲ့အခြေအနေအရရကြောင့်ကျွန်တော်တို့ရှင်းရတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြောရတာရှိတယ်အဲ့လိုအဲ့ဒီအနေထားမှာတော့မှကျွန်တော်တို့ဒီပမာပြည်သွင်းမှာတော့မှတချို့ကောင်းဆောင်တွေမပြောရဲဘူးဆိုတာရှိတယ်မပြောကြမပြောရဲဘူးမကျေနပ်တာတွေအများကြီးမပြောကြဘူးမပြောရဲဘူးကျွန်တော်ကအဲ့ဒါတွေအတွက်တိုင်းခံပြီးတော့ပြောရတာရှိတယ်ကျွန်တော်တို့တော်လန်ရေးလောက်တာကိုကရှင်းရှင်းလေးပြောတာเนาะဒီနေ့ဟိုတုန်းကပါတီကပုဂ္ဂိုလ်ဟောင်းကြီးတူပြောတယ်လို့ပေါ့ကျွန်တော်တို့အဓိကတရားခံကဟိုစစ်ကောင်စီရဲ့လို့မဟုတ်ဘူးကျွန်တော်ပြောချင်တာကအဓိကတရားခံဆိုတာကပြည်သူအပေါ်မှာအာရမဝါဒနဲ့ဖိနှိပ်အုပ်ချုပ်တယ်မတရားမှုတွေအဂရိတွေနဲ့ဖိနှိပ်အုပ်ချုပ်တယ်ကိုကျိုးစည်းပွားရှာတဲ့လူတိုင်းအဲ့ဒါဘယ်သူမဆိုအဲ့ဒါကနံပါတ်1တရားခံမဲဆိုတာကိုကျွန်တော်ပြောချင်တာကျွန်တော်တော်လန်ရေးလောက်ရတဲ့ရည်ရွယ်ချက်ကလည်းအဲ့ဒီမှာတရားမှုမှန်သမျှကိုရင်ဆိုင်တိုက်ခိုက်ဖို့ကျွန်တော်ဝင်ခဲ့တာကျွန်တော်လက်ထက်မှာတနက်တလက်မှာမရှိခင်ရတော့မှမတရားမှုမှန်သမျှကိုကျွန်တော်လက်တုံပြန်ဖို့ရအတွက်ခေါင်းငိမ့်မခံတော့ဘူးဆိုပြီးတော့ဒီပြည်သူအတွက်ရှေ့ထွက်လာခဲ့ကျွန်တော်လက်ထက်မှာ
ဤသူပံပိုးပေးထားတဲ့လက်နက်တွေရှိတယ်အဲ့တော့မတရားမှုမှန်တယ်များကိုဒီလက်နက်တွေကင်ပြီးတော့အကြောက်တရားမကင်းတဲ့ပုံစံမျိုးနဲ့မတရားတာကိုလက်ပိုက်ကြည့်နေမဲ့လူမျိုးမဟုတ်ဘူးအကျွန်တော်သေခြင်းသေသွားလိမ့်မယ်ကျွန်တော်ကြာရှုံးခြင်းကြာရှုံးသွားလိမ့်မယ်ကျွန်တော်ကအောင်မြင်ဖို့ဆိုတာကပြည်သူအတွက်မျှော်လင့်ပေးမယ်ကျွန်တော်အတွက်ကတော့ကျွန်တော်ပြည်သူလူထုအပေါ်မှာထားတဲ့စေတနာနဲ့လောက်ရကိုလက်ပြတန့်ဖို့ရအတွက်ကျွန်တော်လှုပ်တာစူးစမ်းအောင်မြင်တာမအောင်မြင်တာကတော့ကံပဲကျွန်တော်တို့နိုင်ငံမှာအများကြီးမျှော်လင့်လို့မရဘူးကျွန်တော်သိတယ်ဟိုကျွန်တော်တို့တဲ့အစအများကြီးတော်တဲ့ဗိုလ်ချုပ်တို့လိုပုံကိုယ်တွေတောင်မှလွတ်လပ်ရေးရတော့မယ်လို့တေချာသွားတဲ့အချိန်မှာလောလောကူကူလေးပဲနော်တုတ်တင်ပြလိုက်တာအဲအင်္ဂလိပ်ကမှသူတို့လက်နဲ့လာတတ်တာမဟုတ်နိုင်ငံရေးသမားတွေအချင်းချင်းပဲလှုပ်ချန်တက်ဖြတ်ကြတာပေါ့ဆိုတော့ကျွန်တော်လိုဘာမဟုတ်တဲ့ကောင်တယောက်အတွက်ကျွန်တော်အောင်မြင်မှုတွေကိုအရင်ကြီးမျှော်လင့်လည်းမထားဘူးအဲကျွန်တော်အဓိကကကျွန်တော်မျှော်လင့်တာကကျွန်တော်အသက်ရှင်နေစဉ်ကာလအတော်မှာကျွန်တော်ပြည်သူအတွက်အမှန်တရားတွေကျွန်တော်လက်နဲ့ကျွန်တော်ပါဇက်နဲ့ကျွန်တော်အုံနောက်နဲ့ကျွန်တော်ဖန်တီးပေးသွားခြင်းတယ်ဒါပဲဒါကြောင့်ကျွန်တော်တို့ပြောတင်ပြောလိုက်တဲ့အပိုင်းတွေကိုပြောနေရတယ်နော်အခြားတိုင်းရင်းသားတွေလို့ကျွန်တော်တို့ကငြိမ်နေလို့မရခြားတိုင်းရင်းသားတွေမှာဘယ်ကောင်မှသွားမရှုပ်ရဲပေမဲ့ကျွန်တော်တို့နေရာမှာကျတော့အနိုင်ကျင့်ကျင်တဲ့လူတွေကများနေတယ်ပေါ့ဆိုတော့ကျွန်တော်အနေနဲ့ဒါလူလူနဲ့ထိတွေ့ဖို့အမှန်တရားတွေချပြဖို့လိုင်းမော်တက်ရတာတွေရှိဒါကိုကြောက်နေတဲ့အုပ်စုတွေလည်းရှိပါတယ်စစ်ကောင်စီလက်ထက်ကလိုပဲကျွန်တော်တို့ဒီမှာလူတို့အပေါ်မှာနိုင်ငံရေးနဲ့ပတ်သက်ပြီးတော့နားမျက်စိဖွင့်ပေးမဲ့လူတွေဆိုလို့ရှိရင်ဒါတကယ့်ကိုပဲဟိုပြည်ဖြတ်တယ်လို့လို့အချုပ်ချာအာဏာပြည့်စည်အောင်လုပ်နေတာလို့လို့တော့နိုင်ငံပြိုကွဲအောင်လုပ်နေတာလို့လို့အစိုးရကိုအကြီးညိုပြတ်အောင်လုပ်နေရလို့လို့ပေါ့ကျွန်တော်အဲ့ဒါတွေလည်းသွားတတိယမိတယ်ဒီကနေ့ခင်မှာလည်းကျွန်တော်တို့အဲ့လိုမျိုးတွေကြုံနေရတာတွေတော့ရှိဘာပဲဖြစ်ဖြစ်ကျွန်တော်ကတော့ကျွန်တော်ဆုံးဖြတ်ချက်တိုင်းကျွန်တော်ပြောစရာရှိတာပြောမယ်ပေါ့ကျွန်တော်တို့24နာရီစစ်တိုက်နေရတာမဟုတ်ဘူးရှေ့မှာပြောခဲ့တယ်လို့ကျွန်တော်တို့လူတို့နဲ့ထိတွေ့ချိန်တွေရှိတယ်နောက်ပြီးတော့စစ်တိုက်တယ်ဆိုတဲ့နေရာမှာလဲရှင်းရှင်းပြောရင်အဲကျွန်တော်ဘာမှမရှိခင်ကတည်းကပစိုးစုံနဲ့ကျွန်တော်စစ်တနှစ်ကျော်ကျော်တိုက်လာခဲ့ပြီတနှစ်ကျော်ကျော်ကျွန်တော်နေမနာညာမနာလောက်ပေါ့ဒါကျွန်တော်နဲ့တွေ့တိုက်တဲ့လူတွေသိကျွန်တော်လုံလာခဲ့ပြီအခုကျွန်တော်ကဒီအဖွဲ့စည်းကိုဥဆောင်တူနေရာကနေပြီးတော့စီမံခန့်ခွဲရုံပဲဆိုတော့ကျွန်တော်စစ်တိုက်ဆရာမလိုဘူးနော်ကျွန်တော်အဖွဲ့ကိုကျွန်တော်စီမံခန့်ခွဲမယ်နော်ပြည်သူကိုကျွန်တော်သိစေခြင်းနဲ့မြေပြင်အခြေအနေတွေကျွန်တော်သိသလောက်နိုင်ငံရေးအသည့်တရားလေးတွေအဲကျွန်တော်ပြောပြဆရာကြီးတွေအတွက်ကတော့ကျွန်တော်ရဲ့အသည့်တွေကလက်တွေ့အသုံးဝင်ညမှာဝင်လိုက်မယ်ကျွန်တော်တို့ပြည်သူတွေမှာတော့ကျွန်တော်ကြုံနေရတဲ့ပတ်ဝန်းကျင်အရာအသုံးဝင်ကြလိမ့်မယ်လို့ယူဆလို့ကျွန်တော်အနေနဲ့ဒါမျိုးလေးတွေလူလူနဲ့ထိတွေ့ပြောဆိုနေရခြင်းဖြစ်ပါဒီကနေ့ဆိုလို့ရှိရင်လဲเนาะကျွန်တော်တို့ဟို line မော်မတက်ပါနဲ့မရှင်းပါနဲ့လို့ဒါပြောနေမှာမရှင်းရင်လဲခုနပြောလို့ပြည်သူဝေဝါးနေမှာအချက်တွေရှိအဲ့ဒါတွေထဲမှာနံပါတ်1ပါလဲဆိုတော့ကန့်ဘလူကိစ္စပေါ့เนาะကန့်ဘလူမှာဒီကိုနဂါတို့ရဲ့ပြီးတော့ဒါစစ်ကြောင်းကကန့်ဘလူကိုဘာသွားလောက်တာလဲပေါ့ကန့်ဘလူဆိုတာဘသူအုပ်ချုပ်တဲ့နေရာတွေဘသူတွေတိုက်ထားတဲ့နေရာတွေဆိုပြီးတော့ဒါ line ပေါ်မှာပြောနေတာရှိတယ်အဲ့ဒီမှာအဲ့ဒီလူတွေပြောချင်တဲ့ပုံစံကကျွန်တော်တို့ပလဲနယ်ကနေပဲအဲ့ဒီကန့်ဘလူဘက်ကိုစစ်ကြောင်းကထိုးသွားတာလို့သူတို့ရည်ရွယ်ပြီးပြောနေတာတကယ်တော့မဟုတ်ပါတော့ကန့်ဘလူဘက်ကကန့်ဘလူဒေသသားကြီးပဲ60ကျော်လောက်ပါပါတယ်အဲ့ဒီစစ်ကြောင်းထဲမှာကန့်ဘလူဒေသကန့်ဘလူဇာတိအဲ့ဒီနားမှာနေတဲ့ရဲဘော60ကျော်လောက်ပါတယ်ကျန်တာတွေကဒေတာအတိအကျနဲ့ဒီလိုပဲပူပေါင်းလှူရှားကြတဲ့တော်လိုင်းရေးသမားတွေဒေတာခံတွေပါ။တော့အဲ့ဒီမှာရှိနေတဲ့သူတွေပါ။အဲ့ဒီမှာရှိနေတဲ့သူတွေကိုလိုရင်းကိုပြောရလို့ရှင်တော့အဲ့ဒီလူတွေကငကိုကဒီအခြားပုံတရံနဲ့ယက်တည်နေတာရှိတယ်။ local တွေလည်းပါတယ်။နောက်ပြီးတော့ဒီပါဖပကဖအသွန်နဲ့ယက်တည်နေတဲ့လူတွေလည်းရှိတယ်။နောက်ပိုင်းတော့အခြေအနေအရရကြောင့်ကျွန်တော်တို့ဗမာမျိုးသားတော်လိုင်းရေးတပ်မတော်ရဲ့နိုင်ငံရေးစည်ရေးနဲ့အခြားမူဝါဒတွေကိုသူတို့သဘောကျနှစ်သက်လို့ကျွန်တော်တို့ဘက်ကိုပြောင်းလာကြတယ်ပြောင်းလာပြီးတော့ BNI ရဲ့ဥဆောင်မှုအောက်မှာဝင်လာတယ်အားလုံးလည်းသိမှာပါကျွန်တော်မနှစ်က2022 6လပိုင်းကလေးကစကိုင်းတိုင်းထဲမှာကျွန်တော်တို့ပြန်ကျဲနေတဲ့ဒေါ်လာရင်းအင်အားစုတွေကိုစုစည်းနေတယ်ဆိုတာနော်အဲ့ဒီစုစည်းနေတဲ့ဟာတွေကိုလည်းကျွန်တော်တို့ကာကွယ်ဝင်ကြီးဌာနနဲ့စနစ်တကျအလုပ်လုပ်နိုင်မှုကျွန်တော်တို့စ조사ဆွေးနွေးခဲ့ပါတယ်မအောင်မြင်လို့ကျွန်တော်တို့လွတ်လွတ်လပ်လပ်နဲ့ကိုယ့်ဟာကိုယ်ယက်တည်တဲ့အခြေအနေကိုဖန်တီးခဲ့ကြတာပါပြောချင်တာကကျွန်တော်တို့ဟာဒီ2022 6လပိုင်းကလေးအနေနဲ့အရရက်ကမြေပြင်လို့ဟိုတော်လိုင်းအင်အားစုတွေကိုစုစည်းနေတာဖြစ်တယ်အဲ့ဒီထဲမှာအော်အများကြီးပါလာကြတယ်ကျွန်တော်တို့ကန့်ဘလူတွေမကပါဘူးအဲ့ဒီရဲ့မြောက်ဖက်မှာတောင်မှကျွန်တော်တို့ရှိပါသေးတယ်တချို့ဟာတွေကျွန်တော်တို့ထုတ်ပေါ်တော့မပြောတော့ပါနော်ဟိုမြစ်အရှေ့ဘက်မှာဆိုလဲမိုးရွာ6ဦးမန္တလေးတိုင်းထဲထိပါတယ်မကွေးတိုင်းထဲမှာထိလဲပါပါတယ်နော်အဲ့လိုအင်အားတွေကနေရာစုံကနေပြီးတော့ဗမာမျိုးသားတော်လိုင်းတပ်မတော်ရဲ့ခေါင်းစဉ်အောက်ကိုစုဖွဲ့လာကြတာအဲ့လိုစုဖွဲ့လာတဲ့အချိန်မှာဒီကနေ့မှာတော့ဒီဘော်ဘော်ဒီနေရုပ်လုံးပေါ်လာခဲ့တယ်ပေါ့ဒီနေ့လေးလပိုင်း၅လပိုင်းလောက်မှာလဲကျွန်တော်ဝင်းကြီးနဲ့သွားပြီးတော့တွေ့ဆုံဆွေးနွေးခဲ့တယ်တဘောတူညီမှုတွေတချို့လဲရခဲ့တယ်ဒါပေမဲ့ဟောလူမှုကွန်ရက်မှာတော့ကျွန်တော်တို့မျှော်လင့်မထားတဲ့ပုံစံနေနဲ့ပေါက်ထွက်လာတယ်เนาะဒါလေးလဲအားလုံးသိကြပြီးတာဖြစ်မှာဘလို့ပဲအဲ
အစင်မပြေသည်ဖြစ်စေကျွန်တော်တို့ဘက်ကတော့ဘူပေါင်းလုံးဆောင်ရဲ့အတွက်အချိန်ချင်းစူးစမ်းခဲ့ပါ။နောက်မြေပြင်မှာအားလုံးကအခြားတိုင်းရင်းသားတွေဆိုရင်လည်းစူးစိညင်ညွတ်မှုတွေနဲ့နောက်ရခိုင်နဲ့ဒီမှာကိုကန်တို့တောင်မှနောက်ဗမာပြည်ရဲ့အနောက်ခြမ်းအစီအစဉ်လို့ပြောတဲ့ပြောလို့ရတဲ့တိုင်းရင်းသားတွေတောင်မှဘူပေါင်းလုံးနေကြတဲ့အချိန်မှာကို့အဖွဲ့စည်းနဲ့ကိုပဲနော်ဒါပေမဲ့နာမည်တစ
ไอ้หลูမျိုးสุปองลุกไก่บ่รู้เลยโกยงจีเจนเนี่ยโกซีเซนเลนี่เนี่ยโกสุภွက်ท่าได้หาดิอารมณ์อ่ะปูปองลุกส่งจ้าบ่รู้เลยอารมณ์ญีญญญญเนี่ยไอ้ลุกไก่จ้าบ่รู้เลยสุปิ๊ดจนเราโหหลูเว้ဖြစ်ဖြစ်ซวยไม่ช่อรันจนเราชื่อนี่ได้อัญญาสุฤเนี่ยเปียเลยบ่จนเราจู้ซ้าแก่ได้ชื่อนี่ได้อัญญาสุฤสุเรเนี่ยมาอัญญาสุอ่ะน่ะမျိုးရှိတယ်โลเกเนี่ยဒီ MODA အောက်ကအင်အားစုနှမျိုးရှိတယ်အဲ့လိုနေရာမှာကျွန်တော်တို့ဟိုကိုယ့်စီယိုစီနဲ့တိစောက်ထားတဲ့အဖွဲ့အစည်းတွေအနေနဲ့တော့ကျွန်တော်တို့ပူးပေါင်းရတာအဆင်ပြေတယ်ပေါ့နော်အဲ့ဒီမှာ အခြေအနေတွေပြဿနာဖြစ်မလာဖို့ကျွန်တော်တို့ဘက်ကဒီပြောရေးဆိုပုံကိုစံတို့သွားရောက်ဆွေးနွေးခဲ့တဲ့အချိန်မှာအဲ့ဒီအချက်လက်တွေပါကြားလာရပါဖြစ်လို့ကိုစံတို့သွားရောက်ဆွေးနွေးခဲ့ရတယ်လဲဆိုတော့ကျွန်တော်တို့ဗမာမျိုးသားဒေါ်လာရေးတက်မတော့အောက်ကိုပူးပေါင်းဝင်ရောက်လာတဲ့ဒီလိုကေအင်အားစုတွေရောစီအိုစီအောက်ကနော်ခရိုင်ရင်တချို့ခွဲတချို့နော်တချို့ဆိုရင်တရေးဘူတွေတရေးမှုတွေကျွန်တော်တို့ဗမာမျိုး
သူတို့မျောလင့်မထားတာထက်ဒီမှာဘိုးဘွားမှုတွေများလာတဲ့အခါလောက်ကန်ဆောင်ရွက်မှုတွေလည်းဒါမြေပြင်မှာရှိလာတဲ့အခါသူတို့ဘာကိုစိုးရိမ်နေတော့မသိဘူး။အော်လူမှုကွန်ရက်မှာဆိုရင်လည်းဒါစစ်ကောင်စီလက်ထက်ကလိုပဲလူရင်းပြောရရင်တော့ဒီ online မှာသူ group တွေဖွဲ့ထားပြီးတော့တိုက်ပွဲသတင်းတွေဖြတ်ဖို့နော် report ထုတ်ဖို့ဒီအားနဲ့ပတ်သက်တဲ့ဒီသတင်းတွေကိုမီဒီယာနေဖော်ပြရင်မီဒီယာတွေစိတ်ညစ်သွားလောက်အောင်ဒီမျိုးစုံနဲ့သွားရောက်တိုက်ခိုက်တာတွေလုပ်ကြတယ်။နောက်မြေပြင်မှာလည်းဒီတိုက်ပွဲဝင်တဲ့ရဲဘော်တွေကိုသွားပြီးတော့နောက်ဆက်ဟန်တားကြတယ်။ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီအရာတော်ထဲမှာဆိုရင်လည်းဒါစောစောဂိတ်စကန်တစ်ခုကိုတိမ့်ပြီးတော့ကျွန်တော်တို့လက်နက်တွေယူလာခဲ့တယ်။နောက်အဲ့ဒီမှာကျွန်တော်တို့ပြန်လာပြီးတော့အဲ့ဒီရဲဘော်တွေကိုပတ်ကပ်ဖတွေသွားပြီးတော့ချင်းချောက်တယ်။နောက် BNI တွေမဝင်ဖို့ထွက်ဖို့ BNI တွေနေမှာဆိုလို့ရှိရင်အဲဒီမှာနေဖို့မရှိဘူးဆိုတာမျိုးတွေပြောလာတယ်။တကယ်တော့အဲ့ဒီကလေးတွေကလည်းအဲ့ဒါကိုလက်မခံကြဘူးသူတို့ကိုယ်တိုင်ကအဲ့ဒီနေရာမှာမွေးလာကြတဲ့ကလေးတွေနောက်ပြီးတော့တခါကျွန်တော်တို့ရေစကြိုဘက်မှာအဲ့ဒါလည်းကျွန်တော်ကိုယ်တိုင်ပဲဖြည့်ရှင်းလိုက်ရတယ်နော်အားလုံးလည်းကြားကျင်ကြားမှာပါဒီပခုတ်ကူကနေထွက်လာတဲ့စစ်ကြောင်းကိုကျွန်တော်တို့ဗမာမျိုးသားဒေါ်လာရေးတက်မတော်နဲ့ဒီအဲ YSO နဲ့ပေါင်းပြီးတော့တိုက်ကြတယ်အဲ့ဒီစစ်ကြောင်းကနောက်ကိုပြန်ထွက်သွားပြီးတော့ဒီသူတို့ဒီစစ်ကြောင်းကိုဆက်မထိုးတော့ဘူးပေါ့နော်လက်ဆိုင်ရာဒီသူတို့နဲ့ဆက်ဆက်တဲ့လူတွေကနေပြီးတော့အဲ့ဒီသူတို့ကိုတတ်မှတ်ပေးလိုက်တဲ့ရွာရဲ့ဓာတ်ပုံလေးတွေကိုပဲသူတို့ကိုရိုက်ပေးပါဘောနော်စစ်ကြောင်းကပြန်ဆုတ်ပေးပါမယ်ဘောနော်သူတို့အနေနဲ့လည်းတရားရတဲ့လူတွေလည်းတော်တော်များသွားတယ်အဲ့ဒီတော့တင်လက်တာလူမှုကွန်ရက်ပေါ်မှာအလုံးသိမှာပါဒီလူနာတင်ကားတွေနဲ့၅ကြီးလောက်လာတဲ့ပြီးတော့ထုတ်သွားရတယ်နော်အဲ့ဒီတိုက်ပွဲပြီးတဲ့အချိန်မှာကျွန်တော်တို့ဗမာမျိုးသားဒေါ်လာရေးတက်မတော်ရဲဘော်တွေဒါဝန်သာကျင်းနှုတ်နေကြတဲ့အချိန်ပြီးသူတို့ကနဲ့သူတို့ဒါရဲဘော်လေးတွေဂုံယူနေတဲ့အချိန်မှာရေစကြိုပတ်ခတ်ဖတ်တာဝန်ခံကျွန်တော်နာမည်တော့မပြောတော့ပါဘူးနော်အဲ့ဒီရဲဘော်တွေကိုပြစ်ဖို့ခတ်ဖို့တိဆက်သွယ်ပြီးတော့ဖြည့်ရှင်းလိုက်ရတယ်။အဲနောက်ပိုင်းမှာတော့ဝင်းကြီးဌာနကဆိုရင်လည်းတရားဝင်စာထုတ်ပါ။မဟုတ်ဘူးဆိုရင်လည်းငါတို့ကစီရေးကိစ္စရက်တွေလုပ်နေတာအခွင့်လဲကောက်မှာမဟုတ်ဘူး။ဒေသအုပ်ချုပ်ရေးကိစ္စလည်းဆော့ဖတ်မှာမဟုတ်ဘူး။ဒီစီရေးကိစ္စစစ်ကောင်စီကိုတိုက်ဖို့အလင်းသင်းတဲ့နေရာမှာလှုပ်ထားတဲ့အနေထားတော့အဲ့ဒီလိုမျိုးဟိုလက်မခံနိုင်ဘူးပြစ်မယ်ကိုရွှေပြောင်းမလုပ်နဲ့နော်။အေးအေး။အဲ့ဒီမှာရေစကြိုဘက်မှာလည်းကျွန်တော်တို့အဲ့လိုပြစ်မဲ့ခတ်မဲ့အစီအစဉ်မျိုးတွေမလုပ်ဖို့ပါကဖတာဝန်ခံကိုကျွန်တော်ကိုယ်တိုင်ပဲပြောလိုက်ရတယ်။နောက်ပိုင်းမှာသူ short သွားတယ်ပေါ့နော်။အဲ့ဒီလိုပဲအခုဒီကျွန်တော်တို့ဒီရွှေဘိုခရိုင်ထဲမှာဆိုရင်လည်းကျွန်တော်တို့ပြောပြီးပြီ။နောက်အန် BNI ကဘာမှမလုပ်ဘူးလားမလုပ်ဘူးလားနဲ့ကျွန်တော်တို့ပြူရွာ၄ရွာတိုက်ပြီးပြီ။ပြူရွာ၄ရွာကိုတိုက်ပြီးတဲ့အချိန်မှာပြူရွာ၂ရွာကတော့ပြန်ပြီးတော့စစ်ကောင်စီကအင်အားနဲ့ဖြည့်ဝင်သွားတယ်။နောက်ထပ်၂ရွာကိုကျွန်တော်တို့ပြည်သူတွေနေပြီးတော့လောက်ကင်စားနိုင်အောင်ကျွန်တော်တို့ဖန်တီးပေးထားတယ်တော့လှုပ်လို့ရတဲ့နေရာတွေမှာလှုပ်တယ်လှုပ်လို့မရတဲ့နေပဲအဲမှာတော့ကျွန်တော်တို့မတက်နိုင်ပြောချင်တာကဘာမှမလုပ်ဘူးလားဆိုတဲ့လူတွေအဲ့ဒီပြူရွာတွေကဘဲရွာတွေပါလို့ကျွန်တော်တို့ကလိုင်းပေါ်မှာပြောလိုက်ရင်အဲ့ဒါပြဿနာကတခါထက်တတ်အောင်မယ်နော်အ
any map you do be an idea you are. Hello muted general lonely. Hello lobby in your body will I be up the other night let's that I join it. Cook come luma le da. Oh papa bagaba da wanga nigo bar it is an already but my mother dollar dumb roy usamu ago one light. Any ma balo less rock. Dizema koya ga the a gambalu baga. Now bagaba da wanga niga a jigaria call be dot di ludio do it. Do it be dot. PNI Oma Mawene, Drew Oma Mawenje Musu in Layare, oh, a loge of Geneva Niame, but no, PNI Edo, a shard rule, COG Oga Mahode, Audima Mawena Wusu Bido, call you change out that is a Maguyaga. Elo change out that a karma general, PNI Eb, Doyso Gombogo, Gosan Gurida, a jigger down in a Tabido, Drun and Ninang it. No, Daria say Bubons on your pune, Diluriga. Now, Ocho Ekisarimada, when be the other Nashamal and Mahohu, Alum Bilea Bile Janguda, who's a not habit of swinwig. A swinwig at Shamala drew that Tagabo, no? Drew Siozi Oga Mahoga, General Puebawan, the Sharp Puebi, Biore, Namedo General Mabioro, Elo Puem Urin, a drew Dwello from Mashivu, Dwemloya, a Bogada, Amyatares Rezagarile, General Ozia Gonlon, that Jagaya, Tabo didn't name Chilago, no? Taro, General Ninero, Biduluga. Coach Gulan at Dai Wewichi, Citra Lageja. A Dolaeo, go Uzamunego, Sagre, low Lageja. E now that Uzamu the coup ball alo. Oh, Liza Yongji loud at Uzamusui. Tamamoy and also, oh, go the boja out at Uzamusui, Lijama, Mahoyan Malibu. Sikonzi go down, Madame Jailo Dolangeja, Lilabe. Duro Jaida, Duro Yubang machine. Edima Biduluga da. The Gamlu de Dagania, BNI, yet Uzamu Oma, when a caseago. Then in charge of the other Nashalo, Tapianjay Dawanga, Usangura, and Jigger the on in a dizima sali anima. Babido, do it be Sheshenke. Sheshenbio and Azagacho, that low like the Lobe, General Yusaya or Mulla Madeu. Dizima Sachoyama, General Ajigari, Machirache, Eddie Baga, do that yamune. Not the Quemuri, Sumuse Muri, Yabori. Do a drizzle in Nimbus will be called. Drizzle in Nimbus will call Bido, Eddie. A season yet there will be bureau, but not a season yet there will be bureau. Eddie Bian Lame, a Bianma, the Eborigo, through Fanta Light. That's it on the yet, the Chainonga, the Audanjare, Loya Murine, General Dag, John Layare, Luba, General Ruaro, Yoyama, no, the Lumule Biamune, General John Layare, Ebori, Edima, Fankantaya. Tame, a General di Gosanule, that's when we need that, that's I had that one sheet, Ludigule. General Ponsa be the baby or the case kind of a patient with your kama. Ogama divu, the Yama divu, Ponsa, the Mayava, Usura de Be, a Jombian Bido, Chishin Linda, who kind of a book, goody machine deu, but no. Machine de Bene, Saturday of Europe, Yan Lupi, eh, Janing Ayak Pantare, Eddie Makuna, and Dore, Yaji Bagapa, no, the Yaji Bagapa, the Yau, ne, General Dia, a Jenega. Tiapo, jadi baga baga leh kuda, bapa muda dalam item raya usaha mu aku wantar itu bo, elah muzang dulu dah, pantah lah. Ini kau nong liat guru, pianlo mah beri bu bo, no. Pianlo bu jenaru, dah asaga lo, belum ini ni ni jenaru ye boleh gua yang, getoh melo sumpah je sih de. Tapi mana jenaru bidu gua demi ada sih ni de. Apa mana gua di sih ni de, no. Tanah pada biro media ni lah, biro anda view de jenaru biar de na biar bibi. Ini mah, bimbang a, dari media donggu lau jenaru. Di kisah ni pada biro di NUG ya di amod awak amod ini ni di lo cie ni ni teriak jalo sebut jenar interview dia tapi me ini bila media tunggu orang jenar interview gua mah beli lagi tu karena cie sah mau sebut beli lagi tu dekat lama saya mah beli usah no dah jenar juga perlu web sih tak apa juga cah biaya lah no jenar dah bila media dia juga jenar di bila jenar abah mah di cie ni dia di muara ini Nibinga dolan ye damari aboma. Di lomyo pini de sasan ye miore lo ni dao. Da chanoro acha ajiro nibi di khan ni lo mayao. Di kaisa ariga kuna ghaati yao tewe piyatana dada ni re lo da chua bjo jara si. Kuna ghaati yao te da ni ra ma ho ba. Nyo ne anna biyama pshin ni ra. Eri pshin ni re apuwe nge ri a chanoro si ma bjo ghe da lo ba. Apuwe nge ri te ya jo lao ka biya na yisure gao nien pshin toa. Duru gu rai ma bjo ye jabu duru gu rai anna jin khan ghe jaya. Ea ari adwa chanoro gao khan biro bjo ni ya re lo ni ya la pshin. Aku leh rasa sih biawa ya. Di zaman aku ya ni mah kau yubir a change out deh. Di zaman seli mah jenar ro aji gede, dua dua bih sih bih gede. Sejauh ya ni mah aji gede masih jei. So ini ibu bahasa bih kau biro a season biar dia biar bil nama dekat yang panen. Dah gambar lu kaisa.
เนาะไอ้นี่มาเราดีบาผิดเลยสรอกอคุยะบายมาซีมุเนี่ยเนาะมวยเสวากิษาเนี่ยเนเน่ปัดตันนี่ที่เอาตะเด็นล่นน่ะหอบีพั้นในเฉยมาซีดีตัตติกันปิสิด้วยดาล่ะโดมโหตรุย้องทาดาด้วยดาล่ะตรุเวทาปูดาด้วยดาล่ะเนาะเบลอမျိုးเลยเบตุตัตติบาเลยไอ้โลตัตติกันปิสิสิล่ะสรแล้วไอ้โลตัตติกันปิสิแลไม่สิอูไม่ป่าวเนาะเราတို့အနေနဲ့လဲဒီလိုမွေးရစီကိုအတောင်စားကိစ္စအစားလို့တင်းကျပ်တဲ့ဥပဒေနဲ့အဖွဲ့စည်းတော့မှတားမြစ်ထားတယ်။နော်ဒါကလည်းစစ်ကောင်စီတုန်းကလောက်ရဲ့အိုးရှေခက်ကနော်ဒီကိုလိုနီခက်မှလည်းဒီလိုပဲဘာမှပြစရာမရှိရင်နော်ဖန်ပြီးတဲ့ဥပဒေပုံစံမျိုးတွေနော်မွေးရစီဝါနဲ့ပတ်သက်ပြီးတော့လဲဖမ်းမိတဲ့အချိန်မှလည်းမတွေ့ဘူး။ရောင်းထားဝယ်ထားတာလည်းမရှိဘူး။သုံးစွဲထားတာလည်းမရှိဘူးပေါ့။ဒါကဝိလေကြောင့်ပတ်နဲ့စင်ကြေပေးထားတဲ့အခြေအနေတစ်ခုရှိတယ်เนาะအဲ့ဒီမှာဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ကျွန်တော်တို့ရဲဘော်တွေပြန်မရရင်ဒါပြည်တွင်းကနေရောပြည်သူလူထုရဲ့ဝန်ရံမှုကိုလည်းတောင်းဆိုတယ်ကျွန်တော်တို့လက်နက်နဲ့ဖြေရှင်းဖို့အနေထားတော့အဆင်မပြေဘူးเนาะဒါမျိုးတွေလည်းမဖြစ်ချင်ဘူးပြည်သူတွေရဲ့ဝန်ရံမှုကိုကျွန်တော်တို့တောင်းဆိုတယ်အေးသက်ဆိုင်ရာပေါ့နိုင်ငံရေးအစုအဖွဲ့တွေเนาะတော်လှန်ရေးခေါင်းဆောင်တွေ EAO တွေတက်နိုင်နှမြဒါဝန်ပါဖြေရှင်းဖို့လည်းတောင်းဆိုတယ်เอดิเทพปูပြီးတော့အဆင်မပြေရင်တော့ကျွန်တော်တို့ကဒါကျွန်တော်တို့ခုကမ်းလှမ်းထားတဲ့ပြပလာပြီးကမ်းလှမ်းထားတဲ့ပြပမီဒီယာ၃ခုကနေပြီးတော့ကဘာဟိုပါချပြမယ်เนาะအဲ့ဒီမှာကျွန်တော်တို့သတင်းမားတွေနဲ့ကျွန်တော်တို့ဒီ BNI ကပလဲကနေပဲဒီကမ်ဘလူကိုပါသွားလို့တလဲပါညာဆိုပြီးတော့အိုရုံးကပါတီကပုပ်ကိုဟောင်းတူဒါသူပုံဖြတ်ပြောဆိုနေရတယ်ရှိတယ်ဒါတဲ့တယ်လေးပြောရရင်အဲ့ဒီပုပ်ကက2022ကျွန်တော်တို့ဗမာမျိုးသားတော်လှန်ရေးတပ်မတော်ရဲ့လို့ဒီစုဖွဲ့ဖို့ကျွန်တော်တို့ဒီ local တွေကိုစုစည်းနေတဲ့အချိန်မှာသူကကျွန်တော်တို့ ਨੇ ဟိုအဆက်အွယ်ရှိခဲ့အပြတ်ဖို့ပဲစကားလဲလာပြောတယ်နော်အဲ့ဒီမှာအဲ့ဒီစုဖွဲ့မှုမှာသူ့မှာပြပတာဝန်ခံတယောက်အနေနဲ့သူ့ကိုထက်ထက်ဝင်ဝင်တာဝန်ပေးဖို့သူတောင်းဆိုတယ်ကျွန်တော်လဲအောင်အစကတော့ဒီသူ့ရဲ့စိတ်ဓာတ်အကြောင်းလဲကောင်းကောင်းကျွန်တော်မသိတဲ့ခါကျတော့တာဝန်တစ်ခုပေးဖို့ကျွန်တော်တို့ဖွဲ့စည်းသုံးမှာဆွေးနွေးတော့အဲနိုင်ငံရေးသမိုင်းနေကောင်းကောင်းကျင်ညက်တဲ့ပါတီလုံးကိစ္စတွေပါကျင်ညက်တဲ့သူတွေကအေးအဲ့ဒီပုဂ္ဂိုလ်ကိုအဲ့လိုသွားပေးလို့မရဘူးเนาะသူရဲ့စိတ်ဓာတ်ကခိုင်ကြည်မှုမရှိဘူးเนาะအပြောင်းအလဲမြန်နေเนาะဒီနေရာတွေကဒါထိလဲရှလွယ်နေရာမျိုးတွေပြပမှာထားရမှာเนาะအလုံးကိုကိုကဒီအဖွဲ့စည်းနဲ့ပတ်သက်ပြီး तू ကတာဝန်ခံပြီးတော့ तू နဲ့ပတ်သက်ရင်လည်းအဖွဲ့စည်းကတာဝန်ခံရမှာဖြစ်တယ်စဉ်းစားပါဆိုတော့ကျွန်တော်တို့အဲ့ဒါမပေးဖြစ်အဲ့ဒီအချိန်တုန်းကအလုံးကြားမှာပဲเนาะပကဖပအဖတွေနဲ့ပတ်သက်ပြီး तू ကိုယ်တိုင်မရှိသင့်ဘူးเนาะအမတ်တွေဒီအနဒီအမတ်တွေကဒီကျွန်တော်ကိုကြောင်ပိတ်ပြီးတော့ပြဿနာရှာနေတာဆိုပြီးတော့တောင်သူပြောနေတာတွေရှိခဲ့တယ်။ဒါပေမဲ့သူလိုချင်တဲ့နေရာလဲကျွန်တော်တို့မပေးရော့။အခုနကျွန်တော်ကိုသတိလာပေးတယ်လို့ပြောတဲ့အတိုင်းပဲကျွန်တော်တို့အဖွဲ့ကိုပြဿနာရှာတော့တာ။အဲ့ဒီမှာဒီအပိုင်းတောင်မှဒါကျွန်တော်တို့ဒီအဲ့ဒီအချိန်တော့ဒီကိစ္စတွေဆွေးနွေးတဲ့အထက်တယောက်ကသူ့ကိုနေရာမပေးလိုက်မိတာမှားပြီထင်တယ်လို့ပြောတော့ကျွန်တော်ကတော့မှန်တယ်။မမှားဘူးအဲ့ဒါမှန်သွားတယ်။အဲ့လိုမျိုးစိတ်သက်ရှိတဲ့လူအဲ့လိုအပြောင်းလဲရှိတဲ့သူတယောက်ကျွန်တော်တို့တပ်ဖွဲ့ထဲမှာနေရာမပေးလိုက်တာကျွန်တော်တို့မှန်တယ်လို့ယူဆတယ်ဒီကနေ့သူတို့ကြိုက်တဲ့လောက်တိုက်ခိုက်ပါကျွန်တော်တို့ကကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့တစ္ဆာရှိရှိနဲ့ကျွန်တော်တို့ထွက်လာခဲ့ဒီဒေါ်လာဟေးလမ်းကြောင်းမှာကျွန်တော်တို့ပြည်သူယုံကြည်ရင်ကျွန်တော်တို့ဆက်ပြီးတော့ဒါယုံကြည်တာနဲ့အမျှအင်အားကောင်းကောင်းလုပ်နိုင်မယ်မယုံကြည်ရင်လည်းပြည်သူပေးတဲ့အင်အားတော့မရသည့်တိုင်ကျွန်တော်တို့ရှိတဲ့ခွန်အားနဲ့ကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ဆက်လုပ်မယ်ဒါပဲအဲ့ဒါကတော့ဒါကတ်မလူနဲ့ပတ်သက်တဲ့အချက်ပေါ့နော်ဒီသတင်းမှလွှင့်တဲ့ပုံကိုကြောင့်တချို့တွေas a way the wa ဖြစ်နေလို့ကျွန်တော်ရှင်းပြတော့အစကတည်းကကမ်ဘလူမှာရှိနေပြီးသားသူတွေဟိုမှာမြို့သားဒေါ်လာရေးတက်မတော်ရဲ့ဒီဥဆောင်မှုကိုယုံကြည်လို့အဲ့ဒီတခြားကနေအောက်ကနေပြီးတော့အပီးထွက်ပြီးတော့ဝင်ရောက်ကြတဲ့လူတွေတော့အဲ့ဒါကိုချင်းချောက်တယ်ညှိနှိုင်းတယ်မရဘူးဟောလိန်ညာပြီးတော့ဖန်စီခံလိုက်ရတယ်ဒါမျိုးပါဟိုနောက်တစ်ချက်ကတော့ရှင်းမှာခဏခဏပြောနေသလိုအဲ့ဒီလူတွေပါပဲเนาะဟိုသူတို့ပြောတဲ့စကားကိုကျွန်တော်ကအရေးမဆိုင်ဘူးလည်းမဟုတ်ဘူးပေါ့เนาะကျွန်တော်ကပြည်သူလူထုတွေရဲ့အတန်ကိုအမြင်သားဆွတ်နေ Facebook မှာစကားလာပြောမှုတဲ့လူတွေသိလိမ့်မယ်ကျွန်တော်အားတဲ့ချိန်တွေမှာအဲ့ဒီ Messenger ကနေ Signal ကနေပြောတဲ့လူတိုင်းကိုကျွန်တော်ဒေါင်းစီအောင်အားလုံးတယောက်မကြံမဟုတ်သည့်တိုင်ကျွန်တော်အားလုံးကိုအရေးတူစကားပြန်ပြောတယ်ပြည်သူအတန်လည်းနားထောင်ခြင်းလို့ကျွန်တော် comment နေလည်းကြည့်တယ်နော် Messenger လည်းကျွန်တော်သွားတယ်ကျွန်တော်ပြည်သူနဲ့လည်းအဆက်မပြတ်ခံဘူးပေါ့အဲ့ဒီမှာဒီပုဂ္ဂိုလ်တွေဒီလိုပြောနေတယ်ဆိုပြီးတော့သတင်းတွေပို့လာကြတယ်တဦးနှစ်ဦးနည်းနည်းများလာတယ်နော်ကျွန်တော်တို့ကတော့သိတယ်ကျွန်မတို့ကတော့သိတယ်ဒါပေမဲ့တတင်းကိုကြာကြာနာနာမသိတဲ့ပြည်သူတွေကကြတော့ဇဝေဇဝါဖြစ်နေပြီရှင်းပြပါဦးဒီကမ်ဘလူကိစ္စဆိုရင်လေဘုံနဂါကိုတောင်ဖမ်းသွားတယ်ထင်ကြတာပေါ့နော်ဒ
တချို့ကလည်းဒီလိုဘုံငကားကိုအဖမ်းပြနော်ပြည်သူလူထုကထောက်ခံတယ်ဆိုလို့ရှိရင်နောက်ကြတော့တကယ်ဖမ်းဖို့ကြံစည်နေကြတာဟိုတခါကလည်းကျွန်တော်တို့ရဲ့ဒီ BNI ကိုအကြမ်းဖက်ဆိုပြီးတော့ဒါစာအတုထုတ်သေးတယ်ဒါလည်းအတုဖြစ်ရှင်လည်းဖြစ်မယ်သူတို့အနေနဲ့ဒါကိုဟိုအဆန်းလောက်ကြီးတဲ့တဘောလည်းဖြစ်ရှင်ဖြစ်မယ်ဘာပဲဖြစ်ဖြစ်ဟိုဘုံငကားအနေနဲ့ရှင်းစင်တာကိုရှင်းပါဆိုပြီးတော့ခဏခဏတောင်းဆိုလာကြလို့ဒါကျွန်တော်အနေနဲ့ဒီကိစ္စကိုလူလူသိအောင်လဲအရှင်းပြရခြင်းဖြစ်တယ်ပေါ့နော်ဘာမှမလုပ်ဘူးလားနော်အင်အား3000ကျော်လောက်ရှိတဲ့အဖွဲ့ကြီးကဘာမှမလုပ်ဘူးလားဆိုပြီးမင်းနေကျွန်တော်တို့အင်အား3000ကိုမကပါအင်အား1000ခန်းနီးပါးရှိပါတယ်နော်လွတ်နေတဲ့အဖွဲ့တွေကျွန်တော်တို့တိုက်ရင်တပ်ဖွဲ့ပုံစံမသွန်းနိုင်တဲ့အဖွဲ့တွေ1000ခန်းရှိပါတယ်3000ကိုမကပါဘူးတကယ်တမ်းကျွန်တော်တို့စုစည်းမယ်ဆိုလို့ရှင်ဒါပေမဲ့အဲ့ဒီ3000မှာတောင်မှကျွန်တော်တို့ပြည့်စုံပြီလားဆိုတော့ယူနီဖောင်းတောင်မပြည့်စုံပါနော်အဲ့ဒီ3000ရှိရသားနဲ့ဘာလို့မလုတာလဲလို့မေးရင်ကျွန်တော်တို့ကတနေရာထဲမှာ3000ရှိတာလည်းမဟုတ်ပါဘူးမြို့နယ်အနှံပြားပါ15ခုလောက်မှာဒါအဲ့ဒီအင်အားကဖြန့်ပြီးတော့ရှိနေရတာဒါတောင်မှကျွန်တော်တို့ကဒီစုဖွဲ့မှုကိုပြည်စုံနဲ့လက်နက်ခဲယံတက်ပေးမထားနိုင်နေပါဟုတ်တယ်အော်ဒီ3000နဲ့မတိုက်နိုင်ဘူးလားဆိုတာကတာမန်ခက်ရှက်ရှက်လေးစဉ်းစားရင်တော့ဟိုစဉ်းစားစရာပေါ့ဒါပေမဲ့နည်းနည်းနဲ့တွေးတတ်တဲ့ပြည်သူကနားလည်ပါအဲ့ဒီ3000ကကိုရှိခစ်ကလို့ဓာတ်ကင်ပြီးတိုက်ရတာမျိုးဆိုလို့ရှင်တော့ကျွန်တော်တို့ပြည်သူကိုဘာမှကျွန်တော်အုံနောက်၆ခံမနေဘူးကျွန်တော်တို့ရှိတဲ့ဓာတ်သွေးပြီးတော့တတ်ခုံမယ်ဓာတ်ဆိုတာကြည်ံဖြည့်နေရတဲ့လက်နက်လည်းမဟုတ်ဘူးเนาะကျွန်တော်တို့လုံနိုင်တယ်ကိုရှိခစ်ကလို့မျိုးဆိုရင်ဒါပေမဲ့အခုကအဲ့လိုမဟုတ်ဘူးအဲ့ဒီမှာအဲ့ဒီ3000ကိုကျွန်တော်တို့လက်နက်စီအောင်မရှိသေးဘူးဟိုနေ့ကကျွန်တော်တွက်ပြပြီးရဲဘော်တစ်ထောင်အတွက်ကြည်တရားစီဖြည့်ပေးနေတာတော့မှကြည်တသိန်းလောက်ကုန်မယ်ပမာငွေနဲ့သိန်း1000လောက်ကုန်မယ်ကျွန်တော်ပိုက်ဆံမရှိဘူးအဲ့ဒီမှာအလူခံထားတဲ့ရတဲ့ပိုက်ဆံတွေဘာလို့လဲမေးကြတယ်ကျွန်တော်တို့အလူခံထားတာ ਨੇ ဟုတ်ကျွန်တော်တို့ဒီအလူခံထားတာကိုတချို့ကအများကြီးရတယ်ထင်ကောင်းထင်နေကြတာတချို့ကလည်းအဲ့လိုအများကြီးရတယ်ထင်အောင်ပုံဖော်တာနေပြီးတော့တချို့တွေမျက်စိလဲတာပေါ့ကျွန်တော်ကဒီဒေါ်လန်ရေးမှာတော့ပြည်သူလူထုကိုကိုစားပြုပြီးတော့ဒေါ်လန်ရေးအင်အားစုငယ်တွေကိုကိုစားပြုပြီးတော့ပြောစရာရှိတာပြောလို့စရာရှိတာလို့လို့ဒါအားလုံးကဘီယူဆိုင်မိနေတယ်နာမည်ထွက်နေတယ်ဆိုပေမဲ့ကျွန်တော်တို့မှာငွေကြေးကြတော့အဲ့တော့အလူခံထားတာမရှိပါဘူးအလုံးလဲကျွန်တော်တို့သမိုင်းကိုပြန်ကြည့်လို့ရပါတယ်ကျွန်တော်တို့တက်တန်းတစ်လျှောက်ဒေါ်လာရေးတက်တန်းတစ်လျှောက်မှာအများဆုံးကဒေါ်လာ4သိန်းပဲအလူခံတယ်နော်စကိုင်းတိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကြားဘူးတဲ့ project တွေကျွန်တော်တို့ဒေါ်လာရေးနဲ့ပတ်သက်ပြီး project တွေအများကြီးကြားဘူးတဲ့နာမည်တွေကျွန်တော်တို့ဘာမှအဲ့ဒီထဲကရလဲမရဘူးကျွန်တော်တို့ကိုယ်တိုင်လဲမလုပ်ဘူးဘူးအေးနေ့စဉ်လူနေတာလေးတွေမရှိဘူးလားရှိတယ်ဒါကကျွန်တော်တို့ရဲ့တက်ရင်အသုံးစရိတ်နဲ့အခုနကဟိုရဲဘော်တွေနော်ရသလောက်ကြည်လေးတွေဝယ်ဖြစ်ရသလောက်ငွေကိုကဲ့စုပြီးတော့အခုနံပြောတဲ့15မြို့နယ်လောက်မှာရှိတဲ့လူငယ်တွေလက်နက်မရှိလို့အလုပ်လုပ်ချင်တဲ့ဟိုအောက်ဝင်တော့လည်းအဆင်မပြေဒီအောက်ဝင်တော့လည်းအဆင်မပြေနော်စနစ်ကြတဲ့ခေါင်းဆောင်အောက်အဖွဲ့စည်းအောက်မှာကျွန်တော်တို့ဝင်ချင်ပါတယ်အလုပ်လည်းလုပ်ချင်ပါတယ်ဆိုတဲ့လူလေးတွေကျွန်တော်အားလုံးကိုမျှပေးထားတာမေ့ကြည့်လို့ရတယ်ဒေသအနှံပြားမှာရှိတဲ့လူငယ်တွေတိုက်ချင်ပါလျက်နဲ့တိုက်လို့မရတဲ့လူငယ်တွေကိုကျွန်တော်တို့လက်နက်ခဲယမ်းလေးတွေကျွန်တော်ကူညီတဲ့ငွေကိုကျွန်တော်ချစ်ချစ်ခုတ်ခုတ်စုပြီးတော့ကျွန်တော်ပို့ပေးထားပါနော်အဲ့အရာတွေနဲ့လည်းဟိုအလုံးလုံးနေကြရှင်းမှာပြောခဲ့တယ်ကျွန်တော်လည်းအချိန်ချင်းပြောနေတယ်လိုကယ်အဖွဲပေါက်ဆနာလေးတွေရောအခက်လက်လက်တွေရောအကြီးတွေရောကျွန်တော်မှတာဝန်ခံပြီးတော့ငွေရှာပေးနေရတယ်ကျွန်တော်များများ project ကြီးကြီးမားမားတွေနဲ့အလူမခံဘူးလေးဘူးအလုံးသိတဲ့အတိုင်းပဲတပရင်ပမှာနာမည်ကြီးတဲ့ဂလုံတတ်တော်ဆိုတဲ့အဖွဲလိုမျိုးအဖွဲကြီးတွေကနေပြီးတော့ဟိုတေးသေးပေါက်ဆအဖွဲလေးတွေအစုံမြို့နယ်15ခုလောက်မှာအဲ့ဒါအဖွဲပေါင်းရာချီပြီးတော့ဒီအောက်မှာရှိနေတယ်ကျွန်တော်ရတဲ့ငွေကိုအဲ့အားလေးတွေကိုကျွန်တော်ရှာပေးနေရရှင်းမပြောခဲ့တဲ့ဒီလိုကယ်တွေနော်စီအိုစီအောက်ဝင်ရင်လို့တောင်ဝင်ခွင့်မရတဲ့လိုကယ်တွေရောဝင်ပြီးတော့သူတို့မကြိုက်တော့လို့ပြန်ထွက်လာတဲ့လိုကယ်လေးတွေရောကျွန်တော်အဲ့အားတွေကိုတာဝန်ယူပေးနေရပါအခုအဲ့ဒီရဲဘော်တွေစုဖွဲ့မှုပဲရှိတယ်ကျွန်တော်တို့မှာငွေကြေးမရှိဘူးတရင်ဟိုလူ3000ရှိပြီးတော့ပလဲမြွနေကဟိုပြူစခန်းတောင်မတိုက်ဘူးလားဆိုပြီးမေးမိနေတယ်လူပလဲမြို့နယ်ကပြူစခန်းတွေကို3ချိုး2ချိုးလောက်ထိပြည့်စည်သွားအောင်။နော်ရဟတ်ရင်နေနဲ့နော်တင်ကားတွေနဲ့လာကူရလာအောင်တိုက်ဖူးတာဆိုလို့ကျွန်တော်တို့ပဲရှိပါ။ MRDA ရဲ့သမိုင်းကိုလည်းပြန်လည်ကြည့်လို့ရတယ်။အဲ့ဒီပြူရွာတွေရဲ့တိုက်ပွဲသမိုင်းတွေကိုလည်းပြန်လည်ကြည့်လို့ရပါ။အဲ့ဒီပြူရွာတွေကိုပြင်းပြင်းထန်ထန်ဖြည့်စည်ပြထားတာကျွန်တော်တို့ MRDA နော် PNRA ပါပဲ PPDF ပါပဲ။နော်ဒါပေမဲ့ကျွန်တော်တို့အပြတ်မလုံနိုင်နေဘူး။ကျွန်တော်တို့ကလည်းကျွန်တော်တို့အားမရဘူး။ဒါပေမဲ့လုံနိုင်လောက်အောင်အင်အားလဲကျွန်တော်တို့မှာလက်နက်ခဲယမ်းခဲယမ်းဖြည့်တင်ဖို့အများကြီးလိုပါသေးတယ်။အပြည်သူကိုလည်းအားနာရတဲ့ကျွန်တော်အလူမခံတာကြာလှပါပြီ။နော်အခုရဲဘော်တွေကတိုက်ပွဲသွားတဲ့နေရာမှာစစ်တပ်က
ตัวเล่ย่าวเด่นเนี่ยวันลาเร่ขามาตู้ลูกกูลูกมาเกวเร่เกษาเร่ตู้เพื่อกูเพื่อมาเกวเร่เกษาเร่พิเศษโมจันเอายูนิฟอร์มของกูเส้นอะไรอย่างเออเรายูนิฟอร์มจะทองอัดด้วยเด่นออกมาติ้งทองอะไรอย่างยูนิฟอร์มต้องทองส่วนติ้งลีทองอะไรเราสิไอ้ดีด้วยจันเอาไปดูลูรู้สิว่าเดินไปอะไรสิเด้แต่ไม่โอ้โปรเจกต์กูแคมเปญที่กูเล่าไปเราลูกแคมเปญสิบไปไหมจันเอามาทราบเยอะดีบุนะไอ้มาแต่ช้าเฉยนี่เดียวจันเอามาเล่าเนี่ยดีเดียวเบียดน
ဦးရထောက်အပိုင်းနေမှာလေရာဇူတာဝန်တွေခန့်အပ်ပြီးတော့အဲ့ဒီတက်တခုပုံစံနဲ့စနစ်တကျလုံနိုင်အောင်စီစဉ်နေရတာတွေအများကြီးရှိပါနော်အဲ့ဒီမှာကျွန်တော်ပြောချင်တာကကျွန်တော်တို့ဒီလူအင်အား3000ဆိုတာကအလူခံထားတာလည်းအများကြီးမရှိဘူးအခွန်ကောက်ထားတာလည်းမရှိဘူးတရားစာသားရောင်းထားတာလည်းမရှိပါနော်အဲ့ဒီလိုမျိုးအခြေအနေမှာကျွန်တော်တို့ကကျွန်တော်တို့စုဖွဲ့ထားတဲ့အင်အားနဲ့ဟိုလက်နက်တွေခဲယမ်းနေအပြည့်အဝကင်ဆောင်ပြီးတော့လုံနိုင်စွာမရှိပါပြည်သူတွေလည်းမျော်လင့်နေမှာမှန်ပေမဲ့လို့ကျွန်တော်တို့အဲ့ဒါကိုတော့အနာမိအဲ့ဒါကိုလုံနိုင်စေခြင်းပြည်သူကကူပါကျွန်တော်ပုံမှန်လင်းလင်းတာတောင်းဆိုတယ်နော်ကျွန်တော်တို့ဒီပြင်ဆင်ထားတဲ့ရဲဘော်တွေကိုဖြည့်စည်းတဲ့အပိုင်းနေမှာလာပြည်သူကတာဝန်ယူပေးကျွန်တော်တို့ကအစကတည်းကတော်လန်ရေးကိုအသက်ပေးပြီးတော့တိုက်ပွဲဝင်ဖို့ဘယ်သူဥဆောင်မှုမှာဘယ်သူနှိုးဆော်မှုမှာမပါဘဲနဲ့စခဲ့ကြအဲ့ဒါကျွန်တော်အထက်ထက်ကိုယ့်ဟာကိုဂုံယူတယ်ဂျင်းနဲ့တယ်နော်သူများဖောက်လို့ကျွန်တော်တို့ရှောက်တာမဟုတ်ဘူးအရှင်ရလို့ဝင်လိမ့်တဲ့ဘိန်းမျိုးလည်းမဟုတ်ဘူးကျွန်တော်တို့နော်ပြည်သူကိုချစ်လို့ကျွန်တော်တို့ဒီတော်လန်ရေးကိုလှုပ်ခဲ့ကြတာနော်အဲ့ဒါကိုကျွန်တော်သိစေချင်တယ်။နော်ကျွန်တော်တို့မြို့နယ်မှာဆိုရင်တက်ရင်14ရင်းရှိတယ်။ကျွန်တော်ကမှမြို့နယ်15ခုမှဟိုအင်အား3000လောက်ဒီမြို့နယ်မှာအင်အား200လောက်ရှိတယ်ထားအောင်အဲ့ဒီ200ကိုကျွန်တော်လက်နက်အပြည့်စုံတတ်မပေးနိုင်ဘူးလက်နက်တွေကမျှပြီးတော့အလုံးလုံးချင်တဲ့နေရာလေးတွေမျှပေးထားရတယ်ထားတော့နော်ကျွန်တော်တို့မြို့နယ်ထဲမှာတဲ့ဒါ COC အောက်ကပါဆိုတဲ့ရင်14ရင်းရှိတယ်။ Fulian တက်ဆင်ထားတဲ့ရင်းရှိတယ်လက်နက်အပြည့်စုံတက်ဆင်ထားတဲ့ MOD အောက်ကရင်းတွေရှိတယ်နော်ပကဖရင်းနေရှိသေးတယ်ဒီဒီလိုမျိုးဟို PDI ရင်းအပြင်အဲ့ဓာတွေကိုလည်းမေးပါကျွန်တော်တို့ကြီးမမေးပါနဲ့နော်လိုင်းမော်မှာပြောနေသလိုပြူရွာတွေဘေလန်းဘေးတစ်ချက်မှာ20လောက်ပဲရှိတယ်ပြူရွာတွေလို့ပြောနေတာကျွန်တော်တာဝန်ကြီးတယ်မဟုတ်ပါအခွန်ကောက်ထားတဲ့လူတွေတာဝန်ရှိပါနိုင်ငံတကာမှာအစိုးရအမိခံပြီးတော့ဘန်နာရှာထားတဲ့ဥဆောင်မှုအောက်ကအဖွဲ့အစည်းတွေကိုလည်းမေးပါကျွန်တော်တို့ကအလူလည်းများများဆဆခံမထားသေးဘူးခွန်လဲကောက်မထားဘူးတရားစာတာလည်းထုတ်ရောက်မထားပါဘူးကျွန်တော်မှစုဖွဲ့မှုရှိပေမဲ့လက်နက်ရှိပေမဲ့အဲ့ဒီလက်နက်တွေကိုထည့်ဖို့ခဲရန်ဘိုးတောင်မှကျွန်တော်ကြီးကြီးမားမားအလူမခံသေးပါဘူးကျွန်တော်ကိုမေးသလိုအဲ့ဒီရင်းတွေကိုမေးပါအဲ့ဒီ14ရင်းရောပကဖအဖွဲ့တွေရော MOD ကတာဝန်ယူတက်ဆင်ပေးထားတဲ့လက်နက်အပြည့်စုံနဲ့ရင်းတောင်ပါအဲ့ဒါတွေပါလို့နေလဲမေးပါဒါပေမဲ့တခုပြောချင်တာကအဲ့ဒီ line ပေါ်မှာရန်တန်ပြောနေတယ်လို့အဲ့ဒီရွာတွေကအင်အား20လောက်ပဲရှိတယ်ဆိုတာသတင်းအမှားပါနော်ကျွန်တော်တို့ခရင်ဘက်ကဒူဂျွန်းနေကိုရန်ဦးစီးပြီးတော့တိုက်ကြည့်ပြီးပါပြီကျွန်တော်တို့စကားတောင်ပြောကြည့်ဘူးတခြားဘက်ထဲအများကြီးခက်ခဲပါတယ်ကျွန်တော်တို့ဒီဘက်ကပြူစခန်းတွေကျွန်တော်တို့အချင်းချင်းဝင်ပြီးတော့တိုက်ပြီးဖျက်ဆီးထားတဲ့နောက်မှာစစ်ကောင်စီကလေရင်နဲ့လာတဲ့ဟိုစောစောကျွန်တော်တို့အဲ့ဒီဂျီဘုံကုန်ပြူစခန်းကိုတတိယအချင်းတိုက်ပြီးတဲ့နောက်မှာအဲ့ဒါကျွန်တော်တို့တိုက်ထားတာပါအဲ့ဒီဂျီဘုံကုန်စခန်းက3ချိုး2ချိုးလောက်ပျက်စီးသွားပြီဒါပေမဲ့အဲ့ဒီစစ်ကောင်စီကလေရင်နဲ့လာပြီးတော့နောက်ပြည်ပြင်ကတင်ကား2စီးအပါဝင်ကားအစီး20လောက်နဲ့စစ်တပ်သားတွေပါပြီးတော့တလကျော်လောက်အဲ့ဒီမှာစကန်းထိုင်ပြီးတော့အခိုင်အမာပန်ကားတွေတိဆောက်သွားတယ်။နော်အဲ့ဒီပြူရွာတွေဟိုရန်တန်းပြောနေတဲ့အင်အား20လောက်ပဲရှိတယ်ဆိုလို့ရှိရင်ကျွန်တော်မတိုက်တောင်မှမခရိုင်ရင်းတွေခုမြို့နယ်တွန်းက MOD အောက်ကရင်း14ရင်းနော်လူနဲ့တက်ဖီရင်တောင်မှပြားသွားမှာ။မဒါတွေကိုကျွန်တော်တို့ပြည်သူတွေနားလည်စေချင်တယ်။တိုက်ခိုက်ခြင်းလို့ဝေဖန်ခြင်းလို့ပြောနေတဲ့ပြည်သူတွေရဲ့နော်စကားနောက်မှာနော်ကျွန်တော်တို့တချို့ပြည်သူတွေနားလည်မျက်စိလည်ပြီးပါသွားတာတွေရှိတယ်။ကျွန်တော်တို့ကိုပြစ်တင်နေတာတွေရှိတယ်။ကျွန်တော်အနေနဲ့အဲ့ဒါတကယ်ပုံမှန်လင်းလင်းပြောတာပါကျွန်တော်တို့အဲ့လိုနားမလည်လို့ပြောတဲ့ပြည်သူတွေပေါ်မှာကျွန်တော်စိတ်လည်းမဆိုးပါဘူးဟောဒါပေမဲ့ရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်နေတဲ့ဒီ online group ပေါ့နော်အဲ့ဒီအုပ်စုကိုတော့ကျွန်တော်အနေနဲ့စိတ်ထဲမှာဒါကောင်းမွန်တဲ့ခံစားချက်မရှိပါဘူးပြည်သူတွေရဲ့နားမလည်လို့ဒီလိုမျိုးအတန်နေများနေတယ်နော်စနစ်တကျတိုက်ခိုက်ဖျက်ဆီးဖို့ဖန်တီးထားတဲ့အတန်တွေကြောင့်နားမျက်စိလည်ပြီးကျွန်တော်တို့အပေါ်မှာယုံမှန်တဲ့ဖြစ်တာတွေဟိုတချို့ဆဲတာဆိုတာတွေတောင်ရှိနော်ကျွန်တော်အဲ့ဒီပြည်သူတွေကောင်းကောင်းမွန်မွန်ပဲအတက်နိုင်ဆုံးပြန်ရှင်းပြပါတော်တော်ဆိုးတဲ့လူကတော့ကျွန်တော်တို့ဒီလုံးဝကန့်တက်လိုက်ကန့်တက်ပြစ်လိုက်တာရှိပါတယ်မက်ဆန်ဂျာတွေဒီကွန်မန့်တွေကနေပြောအဲ့လိုမဟုတ်လို့ကတော့ကျွန်တော်တို့ကောင်းကောင်းမွန်မွန်ပြန်ပြင်ရှင်းပါတယ်ပြည်သူတွေနားလည်သွားကြတဲ့လူတွေရှိပါနော်ကျွန်တော်တို့ဟိုဒါတော့ဆိုရင်
general balo malot less ratima. The show bio nijare, ea uri lodware, oma bada mama trabu. No, but do the male aluma come money. A look on the alhema low woo, druma, a change jay, bien sentare, lena kayaning, which is sheet. Dijema, Kongong, would you be the road type when I in the army and a general lila lizare, jizu ledine, general dolan ye, we want it at chema. No, general session bio and dolan ye lonely in it. မောင်မိုက်နေတဲ့အချိန်မှာအလင်းဆောင်ပေးတယ်လို့ပြောပဲကျွန်တော်တို့ကိုလမ်းဖွင့်ပေးလိုက်တယ်လို့ပဲညီညွတ်ရေးပြရုပ်တွေကိုပါကျွန်တော်တို့တွေးရှိရအောင်မြင်မှုရပြရုပ်တွေကျွန်တော်တို့မျှော်လင့်ချက်အိမ်မက်ရပြရုပ်တွေနော်အဲ့ဒီပြရုပ်တွေကိုကျွန်တော်တို့မြင်လိုက်ရတယ်ကျေးဇူးတင်တယ်ဒါပေမဲ့ကျွန်တော်တို့ပြည်သူတွေသိစေချင်တာကဖြစ်တည်မှုတွေအခြေအနေတွေမတူပါဘူးနော်အများကြီးကွာပါဝင်ဝေလမ်းကြောင
niama tua bi lo lo yame. Sekong si wo be niama ba di si osu go taikai di pshisi. No zi sekong si ye en a go peto cho cha ni nae dolan yi be edi do minu. A cha tae na di ta di ma le tua bi do taipu e weng yame. Turu ye aku nyi ga le ma ro do a miya si jo si de so bi do cheno ma. Cheno ru dolan yi lu nge je bo re go so ma bi do cheno ta tae na di ta ma. Cheno bo bi do du ru turu ye u so mu au ga be taipu e weng kain ta la si ba. Ari malay BNI nama baru macam le meme ni jadi. Jangan ruh asal kerja. Luji de mana nai mau? No, luji de mana nai mu? Kali de jibe tabi ya. Ma mai sesan ye ya kali de jibe tabi de kama. Jangan ruh amni macam mau. Asal kerja. No, jaga dah de sih. Tapi mac dulu de change ma biola balai. Jangan ruh balai sura. Ari ma. Dulu orang ni kau sesan ye ma ma bapa bulu pompi biola ni de aku nang apa gaji kurang dah ma. Jangan ari ba ma dengan tuah yubi de ye boleh ubu de change. Eh, cenderung apa? Di dia ulah kain dah lulu, no. Di museum ni cenderung bongsiat joger, edi bogo kurang mah. No, di kene, tapi wenan ni amat di awam mule ya lah biro. Di sesen ego lulu kongji beri aje mah, cenderung mah bahu adem pandi ni lah sih. Cenderung apa nama makan lah? Cenderung bahre suragoro, jogun sih deh. Di kongtong ni cenderung biota biro, no. Cenderung apa luji deh mana naimu? Nausun sen sesen ego dawang sekian mule daw mana naimu? Edi mah, mah tan naimu. Matanai no, ye boleh di tagi ya. Dulu ya usaha mu aku jenar lu at tagi lah, sih. Sekarang sih gua beni apa daya daya, tapi jenar, hanya ada daga lungai dego, joso semua bilah. Di dalam ini sih orang tak begi lah, sih. Elo jenar biasa naga, tapi nari ni jenar lu mana iman, jenar lu leh, eli dulu lau macam sah nai ma, aci ni dia, hanya aji kuat cahaya. Tapi me, alam di jamah wa, no, jenar lu tercuri bawa, di bawah guru lu biawa ma bawa. No, si, nampak nasihat dia, so banyak ni biar nampak nasihat ni terjadi. Tolong ini sesungguhnya orang jenaruh hanya aga, mana yang ini tanah kejawa. Adi cenderung aga jenaruh ada ini jale. Di kau ni apa lalu ni lale supirah. Di buku ni berdi puas ini gua langsung dia oke jale. No, abis ni apa mama ni zinah surat sekarang abis kau kaya lagi si susu yang masih la angguk ber. Jenaruh ni, nalar muri luar mana, abis muri luar mana kejar. No, abis yang lain ni yang kejar. Aku le, di mana di posisi dia ini ane dekai lalu dekai kaca lo. Si mana dalam itu seorang tanah kaca ada nyata apa mana lambang dia orang ini kaya dah. Taka, tapi boleh mungkin ada beza jadi ye boleh apa mana soka lah. Jangan lu lawan yang soalnya apa mana, awak ni ame ya. Taka lakukan mari dek, tapi mana soka le ni taro. Jangan lu mesti sejamu, tapi lu le sura. Jangan lu di mana doka le nyaji kani ya. Tapi jangan soalnya tapi boleh mana kala dengen jama. Kalau di sosok biar-biar lakukan ada surat di mah di data ya boleh. Jangan kau nong ni ayah lo tadi nasi makan kau mau beli di nampai mah luar ada dari dah le jangan sedih di orang di adui di nampai ada apa jangan rumah cuaca ni ada jangan ni ada. Anja aku meyo tajar le jangan rumah lumiu dia beli boleh. No, apa yang saya cakap sudah lewe. Kali yang apa yang aku bawa itu dah jauh. Oh, nampak ni mah anja aku dolan itu semua aku tanah gaya le ni apa. Jenar rumah mahu, cahlo ke pergi yo, biar apa. Jenar, gua jenar jadi gua itu biar ni ramu, cahlo ke pergi yo, ada lupa. Asal gawan, di luar dia si de, lantas kaya ni ada baby dah boleh buat ni cara. Ada jang, bedanya nari ni bi, siang biro mah, hanya aku masuk gaja ban ni lo, jenar ni ni. Ada le, jenar dua dek magau, jenar kita biar je ni. Nau tu kuga, nau nama tu macam apa balas lo, Si macam apa bompi ada, bukan? Biar berasa kahari ni. Di bawah guru ya, di lomio beli biota le, si dia bawah guru. Awan bawa ngan ni biro,
ตั้งแต่ตอนอยู่ปีเราหน้ากากกากเวบีบุเล่าเดชอบปีเราเปล่าล่ะสิโอ้ยก็จันโอรุก้ากูเผื่อจีเอ็มกูเผื่อจีเอ็ดบัวรากูน้องกับบ้ากูช้าเบียวทุกเดือนสามเนี่ยพัฒนาปีเราตั้งแต่ตอนอยู่เรื่อยสอบปีเราเราเลือกเช่นสั่งนี่เนี่ยทำมาจันโอรุก็ผ่านที่ปีเราปมเชื่อปุ่นที่ปกุเรจูดาลาจาราสิไปปกุเรเลจีไลน์ที่เผื่อจีที่ไปที่อุสุเรน้อจันโอรุปีตุบอมาเบรมมาเดชสามพาว ไอ้เรื่องเด้งอ่ะลงว่ามาเป็นจันโอโดนอะไรที่สานะกาบีตุบมาลงว่ามาเลยเนี่ยจันโอไอ้เรื่องมิวมันกันเนี่ยที่สานะจันโอรู้บีแอนไอก็ไอ้เรื่องมิวเวียนใต้ไข่เนี่ยเด็กปกุเรน้อเป็นเราโยมากาวจีเด็กปกุเรสิ่งนี้เลยจันโอรู้โอ้ยดูจูอามีอันเดบุนัยเนี่ยเชนี่ก็จงยาบาดีเลยจันโอที่สานะอยู่น้อลงว่าไอ้เรื่องอยู่ท่าจันเลยมันสิบุตรจงดีอันนี้นั่นจันเลยมันสิบุน้อวันบ่าวก็มีสุรากาจันโอรู้เยี่ยมมาเป็นเขยายเนี่ยมาสิ เยี่ยมมาเป็นเขยายเนี่ยมาแต่ยังต้องจะเสกุศีน้อจันโอรู้บีแอนไอสุรากาบ้ามาโมเดลอโมดีเอาก็เจนเนี่ยแต่ยังต้องจะเสกุศีเอร่ามาทับไอ้ที่ต้องจะเสกุก็มีบ้าน้อพาลงนี่เลยน้อดีเดียวจูจีว่าเดียวนักการกาบีเดล่ะความบังอาจได้ยินแต่ต้องบีเราได้เลยแต่ยังได้เลยจ้าเลยสุดท้าย ฉันรู้จริงๆท่านนายพี่ว่าเนาะถ้าก็สู้ๆว่าก็โอเคลิกมาสั่นเนี่ยสกายรู้ว่าฉันรู้พี่ว่ามันเป็นตัดเดียวเท่าท่านนายพี่ว่าเลยบิดูบ่าวเห็นยังไงเป็นอะไรโอ้สู้ๆกันเลยเดี๋ยวเนี่ยด้วยเลยสุดท้ายสกายมีเรื่องพี่ว่าเลยเป็นมาด้วยอะไรบิดูอาจจะแข่งเป็นอะไรเดี๋ยวก็ย้อนดีลูกพ่อจีลาวกูมวยมั้งล่ะเดี๋ยวนายไงดีนายไงบอกมาแต่ยังมูเร่ปัตตาหมูเร่อารมณ์ดีนี่จ้าล่ะเนาะเอริมาวันบ่าวก็ฉันรู้ว่
Kuala alam kelikalah mahuku, no. Jono, tengah tahun baby lo, amu di awak tengah sihir ni abe masih ni. Enak ada dayan jono bahkan naik maru, no. Jono rumah naikan ye sihir ni ya, naikan sih sesan ye dek. Jina dipisih, macam jina dipisih. Jono ru lehan ni ada sih. Hujau biogai dulu wa, kau mah enam masih lo. Olu mian nak cuci ya, dilu mian nak cuci ya. Jono ru apa naikan bawa aku yau ni, no. Eh, cai dipisih, macam cai dipisih. Tercuci sih dia, jono ru sama ada apa sih. Dah le, sesiapa biar me, bido cuci buat apa, tiga ilai. Nau sah belu mama meyala busun, jono ru bedu mian nama macam cawan. Along o jono ru, oh, kau bawa ni jenbi lo, along o pucat doam. Bido cuci buat biar la om pucat lagi. Oh, belu mana ni lo, nai lo, biar biang le lo meyala busun. Jono ru a elu bes home pucat tar. Tapi me cai nai nai tak kudi, cuci jari mac. Jono ru senja ya. Eh, datuk cukup sih lah, bobi senjanya. Jangan lu elu datuk cukup macam pihak yang senja aja di dalam apa yang lebih ada sih. Ah, belu lu lain me, belu day lain me, no. Belu cah me surat, datuk cukup sih lah dek kama. Tahu yang cici datuk cukup gangsong ya dek cima. Jangan lu dua kali yang lebih ada sih, no. Di mana? Jangan dah ambil dua, jossi buat mahal yang. Tapi juga jangan orang ini welu lemah ya, Amerika ni welu lemah ya. Eh, jono time bi, jono dolan ye, cuci buat pi lah macam solusian. Tapi, ye aku ni, no, Amerika ye aku ni, Peru ye aku ni, mew masuk, Peru ye buang losang mew masuk, jono lakukan apa? Tadi dia biar. Hobi tu curi biar jadi, tapi juga berongga mama kamu, oh berongga mama kamu sura, kemarau biar mama hobi, jono ledi ker. Tapi me, berongga mama kamu ni jono juga, tiga pagi mabiar siri, tapi yang ni mewaga, yang bab sini yang malah, elom hobi. Jono ru bercium masuk dia ambil biang leh doa nain. Elo dia juga jono ru dolan ye. Bidu baga dapsi bi ba labi. Bidu sana udi lalu. Bidu adua buang lo samuri lo labi. Jono kan orang lekam apa? Penai ngan apa dapsi? Dah jono bo mon leh biola. Tapi me bidu mati le ni ne. Le nyare ni ne. No kujo share ni ne. Jono belom apa dah mam hobi. Dere le biol me. No jono ru dolan ye malu namyo si le. Bawa aku jambi lo, dolan ye ajozi wa aku laude tu ne. Dolan ye aku jambi lo, kau bawa ye ajozi wa aku laude lu, nama siapa? Jono a, jono bawa aku jambi lo, dolan ye ajozi wa aku laude lu, no. Jono bido, dia awak cincin dia, awak cincin macam cincin ni memeh. Jono bido ni aku cincin lo, nausong sen biar ye. Ah, sedar tema dawan tanjung ni le sedar ni dah ma, wala amari ni main dong kantai ya. Ini luar itu biar biang lebi dok, tercemar. Perlu demokrasi biar langsung, bawa biar.
ဒီနိုင်ငံရေးမူတွေအောက်ကနေစနစ်တကျတာဝန်ထမ်းဆောင်မဲ့စစ်သားတွေပြန်ဖြစ်အောင်စိတ်ကူးရင်နော်ကျွန်တော်ပြည်သူကိုချစ်လို့ဒေါ်လာရေးကိုကျွန်တော်အသက်ပေးပြီးလောက်ခဲ့တာနော်ကျွန်တော်ကခုနပြောခဲ့သလိုကို့ဘဝကိုရင်းပြီးတော့ဒေါ်လာရေးအကျိုးစီးပွားအတွက်လောက်ခဲ့တာဒေါ်လာရေးကိုရင်းပြီးတော့ကို့ဘဝအကျိုးစီးပွားအတွက်လောက်တာတခုမှမရှိဘူးအခုချိန်ထိကျွန်တော်ရဲဘော်တွေကနေတဆင့်မေးလို့ရတ
င်လဲမရှိဘူးကားလဲမရှိဘူးကျွန်တော်အဖွဲ့ကြီးကနေစုံစမ်းလို့ရကျွန်တော်ပြည်သူကိုသိစေချင်တာနဂါးကသိန်းသပေါင်းယူပြီးတော့ကိုကျိုးစည်းဘွားဒီဆောက်တာလားထင်နေမှာဆိုလို့လုံးဝမလုံအေးအဲ့ဒါအဖွဲ့ကြီးအတွက်လဲမလုံဘူးကျွန်တော်အတွက်လဲမလုံဘူးဒါကိုလဲပြက်ပြက်သားသားသိစေချင်တယ်ဒီစီမဲ့ကမ်းမဲ့ဗယံပရာပြောတဲ့လူတွေရဲ့ဇကားကိုကျွန်တော်တို့ပြည်သူတွေခွဲကြပါကျွန်တော်ကဘယ်တော့မှပြည်သူအပေါ်မှာသစ္စာမဖောက်ဘူးဆိုတာကတိပြုတယ်ရှေ့မှာပြောခဲ့သလိုပဲသူများမျိုးစွယ်လို့ပါလာတဲ့လက်နက်ကင်တော်လန်ရင်မဟုတ်ကျွန်တော်အသေးစိတ်နဲ့ကျွန်တော်လှုပ်ခဲ့တာအရှင်ရမှာဝန်လဲတဲ့ဘိန်းတလုံးလည်းမဟုတ်ဘူးကျွန်တော်ကပြည်သူကိုကျွန်တော်စီးပွားပြစ်ချစ်ပြနေတာလည်းမဟုတ်ဘူးပြည်သူကိုနိုင်ငံကိုစီးပွားပြစ်ချစ်ပြနေတာလည်းမဟုတ်ဘူးနော်အခုချိန်ထိကျွန်တော်မိသားစုတွေသူတို့အားနဲ့သူတို့ပြည်သူနဲ့တသားတည်းရုန်းကန်သွားလာနေကြဆဲပဲကျွန်တော်သူတို့အတွက်ဘာအချိုးစီးပွားမှလည်းကျွန်တော်လုံးမပေးနိုင်အေးလုံးလည်းပေးမှာမဟုတ်ဘူးတခုတော့ရှိတယ်ကျွန်တော်အောင်မြင်ခဲ့ဒီတော်လိုင်းရဲ့အောင်မြင်ခဲ့ကျွန်တော်မိသားစုတွေအတွက်ကျွန်တော်အချိန်နဲ့နဲ့ပြန်ပေးမယ်ပြည်သူကအခြားကြီးမားတဲ့တာဝန်တွေပေးထားတာမရှိအေးတကယ်လို့တော်လန်ရေးအောင်ခဲ့သည်ဖြစ်စေမအောင်ခဲ့သည်ဖြစ်စေကျွန်တော်သေသွားခဲ့ရင်ကျွန်တော်ကိုချစ်တဲ့သူတွေရှိနေသေးရင်ကျွန်တော်မိသားစုတွေကိုရှာပြီးတော့ရအောင်ဆက်သွယ်ပြီးတော့တတ်နိုင်တဲ့မြတ်ကူညီပေးပါလို့ပဲကျွန်တော်ကကြိုပြီးမေတ္တာရက်ခံရတယ်အခုချိန်ထိကျွန်တော်မိသားစုအချိုးစီးပွားတစုံတရာကျွန်တော်လှုပ်ထားတာလည်းမရှိဘူးလှုပ်မှလည်းမဟုတ်ဘူးသူတို့လည်းပြည်သူနဲ့တသားတည်းနေတယ်နော်ကျွန်တော်တို့မကာကွယ်နိုင်လို့ဒီစစ်ကြောင်းလာရင်သူတို့လည်းပြေးရမှာဘယ်မှာသူတို့ဘေးလို့ရကျွန်တော်ပို့ထားတာလည်းမရှိဘူးစီးပွားဖန်တီးပေးထားလည်းမရှိဘူးကျွန်တော်ပြည်သူကိုသိစေချင်တယ်နော်အဲ့ဒါကျွန်တော်မသေးခဲ့ရင်တော့သူတို့ကိုပြန်ပြီးတော့ဂယုဆိုင်ပေးရင်ပေးလိုက်ကျွန်တော်သေးခဲ့ရင်တော့ကျွန်တော်တို့ကိုချစ်တဲ့ပြည်သူတွေဒါရှာဖွေပြီးတော့ကူညီပေးပါလို့ပဲကျွန်တော်ဒါမေတ္တာရက်ခံနေတယ်ကျွန်တော်ကတော့ဘယ်တော့မှငွေကြီးအတွက်လဲဖောက်ပြန်သွားမှာမဟုတ်ဘူးအာဏာအတွက်လဲဖောက်ပြန်သွားမှာမဟုတ်ဘူးနော်ကျွန်တော်ပြည်သူအတွက်ကျွန်တော်အသက်ပေးဖို့ဆုံးဖြတ်ပြီးတော့ကျွန်တော်ဒီဒေါ်လာရေးကိုရက်ခဲ့တာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ပြည်သူတွေနားလည်စေချင်တယ်ကျွန်တော်တို့ကမ်ဘလူးကိစ္စလည်းဒီလောက်ဆိုရင်ပြည်သူတွေရှင်းလောက်ပြီနော်ကျွန်တော်တို့မလုံနိုင်သေးတာကလည်းဘာကြောင့်ဆိုတာပြည်သူတွေသိစေချင်တယ်နော်ကျွန်တော်တို့စုဖွဲ့မှုရှိပေမဲ့အဲ့ဒီစုဖွဲ့မှုလက်နက်ကိုခဲယမ်းဖြည့်ဖို့လိုအပ်ပါတယ်ကျွန်တော်တို့အလူခံနာနဲ့ပတ်သက်ပြီးတော့နော်ငွေကြေးစစ်ချင်တဲ့လူတွေရှိရင်လည်းကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်ပြည်ပကပဲဖြစ်ဖြစ်ပြည်တွင်းကပဲဖြစ်ဖြစ်နိုင်ငံတကာကဒီစည်ရင်းအင်းပညာရှင်တွေနဲ့ကျွန်တော်တို့ရဲ့တော်လန်ရေးကာလတစ်လျှောက်ငွေကြေးကိုစစ်လို့ရပါကျွန်တော်တို့တစုံတရာမှားယွင်းသုံးဆွဲထားတာရှိရင်ကျွန်တော်အပြည့်ဝတာဝန်ခံမယ်နော်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရဲရဲဖိတ်ခေါ်တယ်။နောင်လဲလုံမှာမဟုတ်ရှေ့မှာလည်းမလုပ်ခဲ့ဘူးအခုလဲကျွန်တော်မလုပ်ဘူးအဲ့ဒါကိုဒါပြည်သူကိုသိစေချင်တယ်ကျွန်တော်တို့တိုင်းရင်းသားတွေ ERO တွေနဲ့နှိုင်းပြီးတော့ကျွန်တော်တို့ဘောမှာအထင်သေးတဲ့ဇကားတွေရဲဘော်တွေကိုစော်ကားသလိုရဲဘော်တွေရဲ့စိတ်တက်ကိုဖျက်ဆီးသလိုဇကားမျိုးတွေမပြောမိကြဘူးပြည်သူလူထုကိုတောင်းပန်တယ်။ဟိုမှာစနေတကြဖွဲ့စည်းထားတဲ့ဒီလိုပုံဖြတ်ဖို့ဒီလိုဝါရဖြန့်ဖို့ဖွဲ့စည်းထားတဲ့အဖွဲ့အစည်းအနေနဲ့တော့ဒါတွေကဆက်ပြောနေမှာနော်ကျွန်တော်ဒီလိုမျိုးလူလူနဲ့ထိတွေ့ရခြင်းကလည်းအဲ့ဒီအမှန်တရားတွေကိုသိစေခြင်းလို့ကျွန်တော်တို့အနေနဲ့ပြောနေရခြင်းဖြစ်တယ်နော်ကျွန်တော်တို့လုံးဝမလုပ်ဘူးလို့ပြောနေတဲ့လူတွေကျွန်တော်ရဲ့ page ကနေကျွန်တော်မတင်ပါဘူးကျွန်တော်ရဲ့ account ကနေကျွန်တော်တိုက်ပွဲသတင်းတင်ခဲ့ပါတယ်တကယ်လို့တိုက်ပွဲသတင်း BNI အလုပ်လုပ်တာသိခြင်းလဲဆိုလို့ရှိရင် BNI ရဲ့ page ကိုသွားပြီးကြည့်ပါအမြဲတမ်းသူတို့တတ်နိုင်ဆုံးစူးစမ်းနေပါမရှိရှိတာနဲ့နေရာတိုင်းမှာအလုံးလုံးနေပါတယ်။နော်။စခန်းသိမ်းတာတွေလည်းရှိပါတယ်။ပြူရွာတွေသိမ်းတာတွေလည်းရှိပါတယ်။နော်။အေးကျွန်တော်မျိုးနေတဲ့ကပြူရွာနေရွာကိစ္စကိုခဏခဏပြောနေလို့ကျွန်တော်ရှင်းပြပြပြီးလဲနားလည်မှာပါ။စောစောကလည်းအဲ့ဒီပြူရွာကိုဟိုးတော့ငါကျွန်တော်တို့ဝင်ပြီးတိုက်လို့ရသေးတယ်။အခုနောက်ပိုင်းမှာကျွန်တော်တို့အဲ့ဒီပြူရွာဝင်မယ်ဆိုလို့ရှိရင်အခုနာကပြောတဲ့အဖွဲတွေသူတို့မိုင်းခင်းထားလို့ဒီလမ်းကဝင်မရဘူးဟိုအပေါက်ကဝင်မရဘူးနဲ့လောက်ရခက်ပါ။အဲ့ဒီပြူရွာကိုအနီးကပ်စောင့်ကြည့်ပြီးတော့နော်စပေးချောင်တဲလေးတွေကိုကာကွယ်ရင်းနဲ့စောစောကကင်းတဲသွားထားတဲ့ကင်းကိုဖျက်လို့ဖျက်စီးခရိုင်ရင်းသုံးကသွားလုံးလို့တော့ပြဿနာဖြစ်ထားတဲ့အကြောင်းလည်းသိမှာပါ။တော့ဒီပြူရွာကိုအနည်းကစောင့်ကြည့်ဖို့လှုပ်ထားတဲ့ကင်းတော်ဖျက်လို့ဖျက်စီးသွားလုံးဖို့သွားလုံးလို့တော့ပြဿနာဖြစ်တာလည်းပြည်သူတွေကြားမှာပါ။အဲ့ဒါဆိုရင်နားလည်မှာကျွန်တော်တို့ဘာကြောင့်အလုံးလို့ရတာလဲဟန်တာဖြစ်နေလဲဆိုတာကျွန်တော်တို့မှမဟုတ်ပါဘူး။နေရာအနံပြားကလိုကယ်တွေမပြောရဲလို့ပါချိတ်ဆက်ပြီးမေးကြည့်လို့ရတယ်မ
မပြောရကြတာအဲ့ဒါကြောင့်အဲ့ဒီအဖွဲ့အစည်းရာချီနေတဲ့အဖွဲ့တွေကိုဘီအန်အာရဖြစ်အမြေခံပြီးကျွန်တော်ကောင်းခံပြီးပြောနေတာနော်အဲ့ဒီတမိုင်းမှာပြည်သူတွေမုန်းရင်လည်းကျွန်တော်ကိုမုန်းပါနော်ကျွန်တော်လောက်တာမှားရင်လည်းအဲ့ဒါတည်းခံကကျွန်တော်လုပ်ပဲတတ်မှတ်ပါဒါပေမဲ့ကျွန်တော်အမှန်တရားအတွက်အားလုံးရှိကနေကျွန်တော်အညာကိုကျွန်တော်ရက်ဒီပေးပါနော်အဲ့ဒါကြောင့်ပြောစရာရှိတာတွေပြောတာကိုခ
Jenaru lana kaya ampe bo. No, biadu dia dawan yu beba. Dasong dia ama pop yang dia, mali lon dia, jenar dawan yu le. No, aku nanga di ma wan bangga dengan tentang jure sura kaisa le terlau soin biadu dia siapa. Jenar cepat jome. Jenar ah, tolong ye ye, cuci wa biadu ye, cuci wa dua jenar buah u cah jengi lah. No, jenar su cuci wa dua tolong ye u, tolong cah gila, tolong ye u jengi gila mahabu. No, biadu u si wa biadu cipta ni lah mahabu sura u jenar ye ye ama kama. Jono mitazu de, no, jono tiga yang le, jomji de lu de, cede tu dia, siapa pun bilok kunyi bilai jap, jono kan di dalam ini mabih tu ne tu, di le tu sen le tu jono si pe ne tua mawa, no, di sini tu jono bih tu luru tu, kalau tu sah sih kan ten biaya ne, adik ni ni jono nak pun jual lo, alo, alian tu ne kah ma jono lu biar sahaja wa me, no, alo, ojama cina jawa sih lu le jono ni ne sudah om jeda, udah wa.